အကူကအရန်ပြတ်သားတာဟိုပြတ်သားဆိုလေအဲ့လိုမျိုးပေါ့နော်ဖေဖေရောသူ့ရောလဲအိမ်မှာအဲ့လိုမျိုးမြင်တာတို့ဘာလို့လဲလုံးဝမရှိအတန်ကြားတာလဲလုံးဝမရှိအဲ့လိုမျိုးပြီးတော့အိမ်မက်တောင်မှမက်ချင်လို့တောင်တိတ်မမှတ်ဘူးစာအုပ်ကလေးကတော့အတည့်ရဲ့အလွန်ပေါ့အတည့်ရဲ့အလွန်ကတော့ဟိုဒီကိုဗစ်အလွန်ကာလတွေမှာပေါ့နော်ကိုခံစားရတဲ့ခံစားချက်လေးတွေအဲပြီးတော့အရင်တုန်းကတည်းကဒီဆိုရှယ်မီဒီယာပေါ်မှာရေးခဲ့တဲ့စာစုလေးတွေပေါ့နော်ဒါလေးတွေအကုန်လုံးပေါင်းပြီးတော့ထုတ်ဖြစ်တာပါအဲ့လိုရည်ရွယ်ချက်မျိုးတော့မရှိခဲ့ဘူးပေါ့နော်ဒါပေမဲ့အရင်တည်းကတော့ဒီလိုမျိုးအဲ့လို size set တဲ့ live ကိုအရင်ကြိုက်တဲ့သဘောကျတယ်အဲ့လိုမျိုးလှုပ်ချင်တယ်ဆိုရင်ခံစားချက်ကတော့ဟိုငင်းရုံလုံးကလေးရရှိပါတယ်ဟုတ်ဒီစာအုပ်ကိုထုတ်ဖို့အတွက်တောင်းအားဖြစ်စေခဲ့တဲ့အရာကတော့ဒီအချိန်ကိုဘလို့ဟိုဖြတ်သန်းခြင်းလဲကုန်ဆုံးခြင်းလဲဆိုတဲ့အပေါ်မှာပေါ့အဲ့လိုမျိုးကြောင့်ပို့ပြီးတော့ဒီလိုမျိုးပေါ့ဝါသနာတစ်ခုထပ်ပြီးတော့ပြုတ်ထောင်ကြည့်တာပေါ့နော်ဒီကိုနှစ်သက်တဲ့အရာတစ်ခုပေါ့မဆိုင်ရကြိုက်တယ်ဆိုတော့ဒီဟိုကိုကြိုက်တဲ့အရာလေးပေါ့ဒီစိတ်ကူးလေးတွေအတွေးလေးတွေရာနေစကားလုံးလေးတွေဖြစ်အောင်ပေါ့နော်တော်တော်များများကတော့လေဟိုကြားဘူးတာရောပေါ့နော်ဒီလိုမျိုးစာရေးဆရာတွေရဲ့နောက်ွယ်မှားတဲ့အဲ့လိုစိတ်ညစ်ရတဲ့အကြောင်းအရာတွေပေါ့နော်ဖြတ်သန်းခဲ့ရတဲ့ခါတိမှုတွေဟိုရှိကြတယ်ပေါ့နော်လူတိုင်းတော့မဟုတ်ပါဘူးအားလုံးလည်းအောင်မြင်ပျော်ရွှင်နေတဲ့ဘဝကနေပြီးတော့ပဲဟိုစားရေးကြတဲ့လူတွေလည်းရှိပါတယ်မရှိဘူးတော့မဟုတ်ပါဘူးနော်ဒါပေမဲ့ဟိုလေစိတ်ညစ်စရာခံစားချက်တွေရှိရင်စာရေးကပို့ပြီးတော့ဟိုရေးဖြစ်တယ်ပေါ့ပို့ပြီးတော့ရေးလို့ပို့ပြီးတော့ကောင်းတယ်ပေါ့ဘာကြောင့်လဲဆိုတော့ဟိုခံစားချက်တစ်ခုပေါ့နော်ဟိုပျော်တယ်ဆိုခံစားချက်နဲ့သူကမတူဘူးလေစိတ်ညစ်ရတဲ့ခံစားချက်တွေရဲ့နောက်မှာစာရေးရတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့အခါကျတော့ဟိုစိတ်ညစ်တဲ့အခါကျလို့ရှိရင်ဟိုထွက်ပေါက်တစ်ခုအနေနဲ့ပဲဖြစ်ဖြစ်ပေါ့ဒီကိုယ့်ရဲ့ခံစားချက်တွေကိုစကားလုံးတွေဖြစ်ပြောင်းလဲပြီးတော့ဟိုရေးပြသွားတယ်ကြာတော့ကြာတယ်ဟိုပြောရရင်ဘယ်လောက်လောက်ရှိမလဲဆိုတော့ခက်မှန်းချေဟို6လလောက်တော့ရှိမှာပေါ့နော်ဒီအဓိက6လလောက်ရှိရဆိုရင်အကြောင်းအရာလဲစဟိုအဲ့လိုမျိုးရင်းနေလို့ရလို့တော့မဟုတ်ပါဘူးဟိုကိုကရေးလိုက်မရေးလိုက်အဲ့လိုမျိုးပေါ့နော်ဆိုပြီးတော့ဒီတစ်ခုတည်းကိုပဲဇောက်ချပြီးတော့ဟိုစဉ်းစားတာလည်းမဟုတ်တဲ့အခါကျတော့ဒီလိုမျိုးပေါ့ဟိုမကြတဲ့မဲနဲ့ကြာနေတဲ့ဟာမျိုးတွေလည်းရှိတာအချိန်တွေကိုဘယ်လိုကုံဆုံးစေခဲ့လဲဆိုတော့ကုံဆုံးတဲ့ကုံဆုံးတဲ့နီးတွေတော့အများကြီးပဲပေါ့နော်စာဖတ်တာလည်းပါတယ်တရားနားထောင်တာလည်းပါတယ်တရားစာအုပ်တွေဖတ်တာလည်းပါတယ်ကိုယ်တိုင်စာရေးတာတွေလည်းပါတယ်အဲ့လိုပေါ့ပြီးတော့ဒီစကားပြောတာတွေလည်းပါတယ်အလုပ်ကိစ္စတွေမှာဟိုလုပ်နေရင်ကိုင်နေရင်လည်းပါတယ်ပေါ့ဆိုတော့ဒီလိုပဲပေါ့နော်ကိုဟိုကောင်းမယ်လို့ထင်တဲ့နီးတွေနဲ့ပဲအကုန်လုံးဖြတ်သန်းရတာပေါ့ဟုတ်ကဲ့ရှိတာပေါ့ဟိုစာရေးတဲ့အခါမှာကျတော့ဒီအတိတ်ကိုပြန်တွေးပြီးတော့ပြန်ပြီးတော့စဉ်းစားပြီးပြန်ရေးရတာဆိုတော့အဲ့ဒီအချိန်ဟာကိုယ့်ရဲ့စိတ်အာရုံခံစားချက်တွေကိုအတိတ်ကိုပြန်ဆွဲခေါ်သွားရတဲ့ဆိုတဲ့အချိန်မျိုးတွေရှိတယ်။ခံစားချက်တွေကတော့အတိတ်ဖြစ်တာပေါ့ဖြစ်တာပေါ့ဆိုတာပြန်စဉ်းစားလိုက်တိုင်းကတော့ဟိုဖြစ်တာပေါ့ဖြစ်တဲ့အချိန်တိုင်းမှာလည်းဟိုဒီလိုပေါ့ပြန်ပြီးတော့ပြန်ခေါ်ရတာပေါ့နော်ကိုယ့်ရဲ့ပစ္စုပန်ကိုပြန်ပြီးတော့ခေါ်ရတာပေါ့ဒါကတော့ဟိုသိစိတ်နဲ့မသိစိတ်ပေါ့နော်ဟိုမသိစိတ်ကြည်လာတဲ့အချိန်ဆိုလို့ရှိရင်စိတ်ကအတိတ်ကိုပြန်ရောက်တယ်ဟိုကိုယ့်ရဲ့တိစိတ်ကပြန်ပြီးတော့ကိုယ်ပြန်ပြီးထိမ့်မှတ်ပြီးတော့ပဲပြန်လိုက်တဲ့အချိန်ကျလို့ရှိရင်တော့ကိုယ့်ရဲ့ပစ္စုပန်လက်ရှိအနေအထားကိုပြန်ရောက်သွားတယ်ပေါ့လူဟာပစ္စုပန်မှာနေနေမှပဲအဆင်ပြေအောင်ဆိုတော့ဟိုတိစိတ်ကတော့အမြဲတမ်းကိုဟိုပစ္စုပန်မှာနေအောင်တော့အမြဲတမ်းတတိပေးရတာပါပဲအဲ့လိုတော့မရှိနိုင်ပါဘူးအဲ့လိုကတော့မရှိနိုင်ဘူးဘာဖြစ်လို့လဲဆိုတော့အတိတ်ဟာပြီးခဲ့ပြီလေအတိတ်ကကြုံခဲ့တဲ့ဟာတွေဟာသင်ခန်းစာတွေပြီးတော့နောက်တစ်ခုကကျတော့အတိတ်ကိုဟိုကြော်ဖြတ်ခဲ့နိုင်တဲ့ဟိုခွန်အားတွေပေါ့နော်ဒီစိတ်တွေနဲ့ပဲကို drive လုပ်ပြီးတော့ဟိုအနာဂတ်ကိုပြန်ထပ်ပြီးပုံဖော်ဖို့အတွက်ပစ္စုပန်ကိုဖြတ်သန်းအောင်ပါပဲပေါ့နော်အတိတ်ဆိုတာပြီးခဲ့ပြီလွန်ခဲ့ပြီပေါ့အဲ့ဒီသဘောပါပဲအတိတ်ကိုလွန်ခဲ့ပြီဆိုတဲ့ဟာဟိုဘယ်ဟိုကိုဟိုလိုမျိုးပေါ့ drive တော့လောက်ရတာပေါ့နော်ဆိုတော့တကယ်တမ်းကျတော့ကိုယ့်ရဲ့စိတ်ခံယူချက်ပြီးတော့ဟိုလက်ခံနိုင်တဲ့သဘောတရားပါပဲဘာကြောင့်လဲဆိုတော့ဘာပဲဖြစ်နေဖြစ်နေကိုတယောက်တည်းမဟုတ်ဘူးလေကိုတယောက်တည်းမဟုတ်ဘူးဆိုတာကိုယ့်ကြောင့်မှကွက်ဖြစ်တာလည်းမဟုတ်ဘူးဒီလိုဒုက္ခတွေကိုယ့်ကြောင့်မှခံစားရတာလည်းမဟုတ်ဘူးကိုသည်ဟိုအများကြီးဟိုဘယ်လိုပြောရမလဲအားတာတဲ့အချက်တွေရှိတယ်ဟိုကောင်းချီးမင်္ဂလာရတဲ့အပိုင်းတွေရှိတယ်ဟိုဒီလိုမျိုးပေါ့နော်ဟိုအကောင်းမြင်တဲ့စိတ်ပေါ့ပြီးတော့ပိုကောင်းတဲ့အနာဂတ်တွေကိုထပ်ပြီးတော့ဟိုဖန်တီးနိုင်အောင်မယ်ဆိုတော့ယုံကြည်တဲ့စိတ်ပေါ့နော်ဒီစိတ်တရားပဲဒီယုံကြည်တဲ့စိတ်တွေအကောင်းမြင်စိတ်တရားပဲဟိုအရာရာကိုလက်ခံနိုင်အောင်လုပ်ပေးတာပဲပေါ့ကာလာကတော့နည်းတော့ကြာတယ်ပေါ့နော်ဟိုကာလာကဟိုကြော်ဖြတ်ခဲ့ရတော့ကြာတယ်ပြီးတော့အဲ့ဒီအချိန်မှာဆိုရင်အနားမှာမရှိဘူးပေါ့နော်ဟိုအကူဆိုလည်းမရှိဘူး
အမကလည်းမရှိဘူးဟိုကိုမိသားစုထဲမှာကိုပဲရှိတယ်အကုန်လုံးလည်းနေမကောင်းဖြစ်နေကြတယ်ဒီလိုမျိုးပေါ့နော်ဟိုကိုတိုင်လည်းတိလူမျိုးပါဖြစ်နေသလိုသူလည်းအဲ့လိုအရန်ကိုဟိုအခက်ခဲဆုံးအနေထားကိုရင်ဆိုင်ရတဲ့ဆိုတဲ့အနေထားမျိုးမှာဘာပဲပြောပြောဟိုနောက်ဆုံးအချိန်ထိတော့အကောင်းဆုံးကိုမျှော်လင့်ပြီးတော့ကိုလုံနိုင်သမျှအကောင်းဆုံးလုပ်တာပဲပေါ့နော်အကောင်းဆုံးလုပ်တယ်ကိုလုံးတဲ့ဟာမှာနောက်သားမရှိအောင်ဟိုဖြတ်သန်းတယ်ပေါ့ဟိုဖြစ်လာတဲ့ရလက်ကတော့ဘာပဲဖြစ်ဖြစ်ပေါ့လေဆိုတော့နောက်သားမရှိဘူးဆိုတဲ့စိတ်နဲ့ပဲဟိုအဲ့ဒီအချိန်မှာလည်းအဲ့လိုပဲဖြတ်သန်းခဲ့တာဆိုတော့ကျော်လွှားသွားတာပါပဲသူကတော့လေအဲ့လိုမျိုးဟိုစာရေးဆရာဆိုတဲ့အနေအထားထက်သူကစာရမ်းတော့ရေးစေချင်တယ်သူရေးစီချင်တာကကြတော့ပုံစံတစ်မျိုးပေါ့နော်ပုံစံတစ်မျိုးဆိုတော့သူကကြတော့အဲ့လိုရုပ်ရှင်ဖန်တီးချင်တာပေါ့နော်မတို့လည်းရုပ်ရှင်ဖန်တီးချင်တာပြီးတော့ဟိုကိုလုပ်တဲ့အလုပ်ကလည်းဟို post production ဖြစ်တာဆိုတဲ့အခါကျတော့ဟိုပါပေါ့ဇာညွှန်းရေးစီချင်တာတို့အဲအဲ့လိုပေါ့ဇာညွှန်းနဲ့ပတ်သက်တဲ့ theory ဘိုင်းတွေဆိုလို့ရှိရင်သူရှာပေးတာတို့ဟိုရေးရေးဟိုတေးသေးလေးအစရေးအဲ့လိုမျိုးတော့ရင်နှုန်းကလေးကတော့ပြောတယ်ပြောခဲ့ဘူးတယ်ပေါ့ဒီလိုမျိုးဟိုလိုစာအုပ်ထုတ်တဲ့စာရေးဆရာပုံစံမျိုးတော့သူပြောခဲ့တာမျိုးတော့မဟုတ်ပါအဲ့ဒီအကြောင်းအရာတွေတော့မပါဘူးအကုန်လုံးတော့လည်းအဲ့လိုမျိုးကြီးကိုဟိုကိုယ့်ရဲ့အဖြစ်အပျက်ကြီးကိုဒီကိုပြန်ရေးထားတဲ့အားမျိုးတော့လည်းမဟုတ်ဘူးပေါ့နော်ကိုခံစားရတဲ့ခံစားချက်တွေကိုဝေမျှတဲ့သဘောမျိုးဟိုဘွားတူဟိုကိုလိုဖြတ်သန်းခဲ့ရတဲ့သူတွေအားပေးခြင်းတဲ့သဘောမျိုးတွေနဲ့တော့ရေးခဲ့တာပေါ့နော်သူကတော့ဘလို့ဖြတ်သန်းခဲ့လဲဆိုတော့သူကလည်းအဲ့လိုအရန်သူကလည်း confidence level မြင့်တဲ့လူဆိုတော့သူဒီလိုဖြစ်မှာမဟုတ်ဘူးဆိုတဲ့အနေအထားမျိုးနဲ့ပဲသူဖြတ်သန်းတာသူရအောင်ကြော်ဖြတ်နိုင်မှာပဲပေါ့နော်သူရအောင်ဒီဟာကိုကြော်ဖြတ်နိုင်မှာပဲကြော်လွှားနိုင်မှာပဲဒါခဏတစ်ဖြုတ်အခိုက်အတန့်ဆိုတဲ့အနေနဲ့ဒီသူတွေ့ကြုံရတဲ့အခက်အခဲနာကျင်မှုတွေအကုန်လုံးတော့အဲ့လိုသီးခံတာပေါ့နော်သီးခံတဲ့စိတ်နဲ့အဲ့လိုစိတ်ဓာတ်မမာနဲ့တော့ကြော်ဖြတ်သွားတာပါပဲဒါပေါ့ဖြစ်တဲ့ဖြစ်ဖြစ်ချင်းအနေအထားတွေမှာတော့ဒီလိုမျိုးခံစားရတာပေါ့ခံစားရတာပေါ့ဆိုတာဒါကဟိုဘဝတစ်ခုလေနော်ဘဝတစ်ခုဆိုတော့ဟိုဘသူမှတော့ဟိုမကြုံတွေ့ခြင်းမဲ့အဖြစ်အပျက်တစ်ခုပေါ့နော်ဆိုတော့ဟိုကြုံလာတယ်ဖြစ်လာတယ်ဆိုတော့လေဒီဟာကိုလက်ခံနိုင်မှုရယ်ဟိုပြီးတော့ဟိုကြော်လွှားနိုင်မှုရယ်နောက်ထပ်အိမ်မက်တစ်ခုထပ်ပြီးတော့ဝေဖွားဖို့ရယ်ပေါ့ဒီလိုစိတ်မျိုးတွေဒီလိုအကောင်းမြင်တဲ့စိတ်မျိုးတွေပေါ့နော်ပြီးတော့turning point တစ်ခုပေါ့နော်ဘဝမှာအများရန်ဒါအလှည့်အပြောင်းနေအဲ့လိုမျိုး turning point နေဆိုတော့ငါ turning point တစ်ခုရောက်လို့ရှိရင်ပိုကောင်းတာဖြစ်လာအောင်မှာပါပဲပေါ့အဲ့လိုမျိုးပေါ့ကိုယုံကြည်တဲ့စိတ်တွေနဲ့ကြောဖြတ်ရတာပါတကယ်ရောပို့ပြီးလို့ဖြစ်လာခဲ့လဲဆိုတော့ဟိုပို့ပြီးတော့အရင်နဲ့ပြောင်းလဲသွားတဲ့အချက်ကတိတ်ပြီးတော့အချိန်မဆွဲတတ်တော့တာပေါ့နော်အချိန်အရင်ဆိုပို့ပြီးအချိန်ဆွဲတယ်အဲ့လို idea တွေတို့ခေါင်းထဲမှာတစ်ခုခုဖြစ်ချင်တဲ့စိတ်တွေလို့ဆိုတာကလေဟိုခေါင်းထဲမှာပဲ idea အဆင့်ကနေပြီးတော့တကယ်အကောင့်ထဲပေါ်တဲ့အဆင့်ထိမရောက်ဖဲနဲ့ပျောက်ပျောက်သွားတဲ့ဟာမျိုးတွေဖြစ်တယ်ပေါ့အခုကျတော့ဘယ်ချိန်ထိနေရမှန်းလည်းမသိဘူးဟို life ကအရင်တူတယ်ပေါ့နော်ဟိုဘယ်နေ့အထိနေရမှန်းလည်းမသိဘူးပြီးတော့နောက်တစ်ခုကကျတော့ဟိုဘာမှမလုပ်နိုင်တော့ဘူးဆိုတဲ့အနေအထားမျိုးကလည်းအချိန်မျိုးရောက်လာနိုင်တယ်ဆိုတဲ့အချိန်မှာကိုလှုပ်ချင်တာတွေအကုန်လုံးလှုပ်ပြီးသွားပြီဆိုတဲ့ဟာမျိုးပေါ့နော်ဟိုစိတ်ကိုတုံ့နှုံချနိုင်ဖို့ဆိုတဲ့အနေအထားမျိုးဖြစ်ဖို့အဲ့လိုပေါ့ဟိုအစဉ်အသင့်ဖြစ်နေအောင်ပေါ့အချိန်တိုင်းမှာအစဉ်အသင့်ဖြစ်နေအောင်ဆိုတဲ့စိတ်နဲ့ဘာမှတိတ်ပြီးအချိန်မဆွဲဘဲနဲ့လှုပ်ရှားရှည်မြန်လှုပ်တယ်ပေါ့အဲ့လိုပေါ့တိတ်ပြီးတော့မချန်နေတော့ဘူးပေါ့ဟိုပြောစရာရှိတဲ့စကားဆိုရင်လည်းမြန်မြန်ဆန်ဆန်ပြောလိုက်တယ်ဟိုဖြည့်ရှင်းစရာရှိတဲ့ဟာတွေဆိုတော့မြန်မြန်ဆန်ဆန်ဖြည့်ရှင်းလိုက်တယ်ပေါ့အရင်အဲ့လိုအချိန်ဆွဲတဲ့ဟာမျိုးတိတ်မရှိတော့ဘူးပေါ့နော်ပြီးတော့နောက်တစ်ခုကကျအရင်တုန်းကကျတော့ဟိုသူရှိတယ်ဆိုတော့အားကိုးစိတ်နဲ့ပေါ့နော်သူဟိုကိုမလုပ်လဲရတယ်ဘာမှမဖြစ်ဘူးဆိုတဲ့အနေအထားမျိုးနဲ့အရင်ကနေလို့ရတယ်အခုကျတော့ငါလုံးဝဖြစ်မယ်ငါလုံးဝဖြစ်မယ်ဆိုတဲ့ဟာမျိုးနဲ့ဆိုတော့ကိုပို့ပြီးအားကိုးတက်လာတယ်ပေါ့ကိုပို့ပြီးတော့ဟိုကိုလှုပ်ချင်တာတွေပို့ပြီးတော့ဖြစ်အောင်ဖြစ်မြအောင်လှုပ်ဖြစ်သွားတယ်ပေါ့အဲ့ဒီအချိန်မှာကျတော့လေဟိုလိုမျိုးစိတ်ဓာတ်ကိုဘယ်လိုခိုင်မာရဲမခိုင်မာဘူးဆိုတာအထက်လေငါသာတစ်ခုပဲပြီးအောင်လုပ်မယ်ဆိုတဲ့ဟာမျိုးပါအရာရာဟိုစိတ်ပူစရာတွေတော့ဖြစ်တာပေါ့နော်စိတ်ပူစရာတွေတော့ဖြစ်တယ်ဒါပေမဲ့ဘယ်လိုအနေအထားမျိုးပဲဖြစ်ဖြစ်အခုလက်ရှိအနေအထားဟာကိုဒီတစ်ခုပဲအာရုံစိုက်ရမယ်ဆိုတဲ့အနေအထားပေါ့ဥပမာထားပါတော့တကယ်ချင်းနေဆိုလို့ရှိရင်နိုင်ငံခြားကြီးထွက်သွားကြတဲ့သူတွေရှိတယ်ဟိုနိုင်ငံခြားဟိုကိုရဲ့မိတ်ဆွေတွေဆွေမျိုးတွေအတိုင်းဝိုင်းနေကအာဟိုထွက်လာခဲ့ဟိုတကယ်မလားဒီမှာဆက်မနေနဲ့ဒါမျိုးတွေပြောတဲ့ဟာမျိုးတွေရှိတယ်အဲ့လိုအနေအထားမျိုးတွေရှိတယ်ပေါ့နော်ဆိုတဲ့အချိန်မှာကိုဘာပဲတွေးလဲဆိုတော့လောလောဆယ်ဘာမှမစဉ်းစားဘူးလောလောဆယ်ဂျမ်းမာရေးနဲ့အသက်ရှင်ရေးသားလျှင်အဓိကပေါ့အဲ့လိုသဘောမျိုးနဲ့ဟိုသူရဲ့အသက်ရှင်ရေးအတွက်ကိုဘယ်လောက်ထိရုန်းကန်မလဲကိုရဲ့ focus ကဒီတစ်ခုထဲမှာပဲရှိတယ်ဆိုတဲ့ပုံစံမျိုးပေါ့အဲ့လိုအဲ့ခါကျတော့တခြားဟာတွေလည်းဘာမှမဝေဝါးတော့ဘူးပေါ့နော်ဒီတစ်ခုပဲလုပ်တယ်ဆိုတဲ့အနေအထားမျိုးပေါ့
อ๋อคุณอาสาวใส่เนี่ยกองลงมาเรายาวเนี่ยพี่ซิตี้แม็กก็เลยหรือเปล่าเนาะซิตี้แม็กก็จะเนี่ยลิตัวจั่นจ๋าได้เลยโอ้ดี process ปอนเนาะตัวบ้ากงลงได้หายรู้ออร่าเจนเนี่ยหายรู้โอ้ออร่าเจนเนี่ยยามมาเฉยมีปุ๊บเป็นเอากูไปการเล่าว่าแม่หามีอยู่รู้พี่รอดีหายรู้ดีมหาสัพยากูเว้นไลน์นัวเว้ยโอ้เล่าเนี่ยนะปอนเนาะสรุปยากงอาสาวใส่เนี่ยกองลงมาเรายาวเนี่ยแบบยาวเนี่ยพี่ปอนอ๋อไม่ใช่ผมอะกูอ่ะยังเป็ดตาอ่ะโอ้เป็ดตาซะเลยไอ้หลุมမျိုးปอนเนาะเพเพยอตูออแลไอ้มาไอ้หลุมမျိုးเมียนารู้บ่ารู้แลลงว่าไม่ใช่อตันจ้าแลลงว่าไม่ใช่ไอ้หลุมမျိုးพี่รอไอ้แม่ตองมาแมทชินโลตองตึ่มแมทผมยังชาไม่ใช่อูไอ้หลุมปอไอ้แม่แมทตาเรามาอล่นอล่นซองอ่า2ขา3ขาหลอกเป้อะหลาหลอกเป้ใช่